သူနဲ့မတွေ့ခဲ့သင့်ဘူးငါသူ့ကိုမချစ်ခဲ့သင့်ဘူးဆိုပြီးတော့အတိတ်ကအကြောင်းအရာတွေကိုပြန်တွေးပြီးနောက်နှောက်ရခဲ့ဘူးလားဒီလိုမျိုးကိုအတိတ်မှာလှုပ်ခဲ့မိတဲ့အမှားတွေဒါမှမဟုတ်ကိုမလှုပ်ခဲ့မိလို့ငါလှုပ်ခဲ့တဲ့နဲ့ငါလှုပ်နိုင်ခဲ့တဲ့နဲ့ဆိုပြီးတော့နောက်ထပ်ရတဲ့အခါမျိုးမှာ shoulda coulda woulda ဆိုတဲ့ English phrase လေးကိုသုံးလို့ရပါတယ်ဒီ phrase လေးကိုနောက်ထပ်ရနေလဲအပူပါပဲနောက်နောက်မရနဲ့တော့လို့ပြောချင်တဲ့အခါမှာလည်းသုံးလို့ရပါတယ်ဆိုတော့ဒီ phrase လေးရဲ့အဓိပ္ပာယ်ကိုပို့ပြီးတော့မှတ်မိသွားအောင် example sentence လေးတွေကိုလေ့လာကြမယ်နော်ပထမစာကြောင်းလေးကတော့ငါအဲ့ဒီအလုပ်ကိုလက်ခံခဲ့တဲ့နာဒါပေမဲ့အခုတော့နောက်ကျသွားပြီ I shoulda coulda woulda taken that job but it's too late now number 2လုပ်ခဲ့တဲ့နာငါလုပ်ခဲ့ရမှာဆိုပြီးတော့နောက်နောက်ရမနေနဲ့တော့ပြီးတာတွေကပြီးသွားပြီ Stop saying shoulda coulda woulda what's done is done number 3ငါသူ့နာကနေထွက်သွားခဲ့တဲ့နာငါထွက်သွားလို့ရခဲ့တာပဲ I shoulda coulda woulda walked away from him ဆိုတော့ဒီလိုမျိုး English phrase လေးတွေနဲ့ expression လေးတွေကိုပို့ပြီးတော့လေ့လာခြင်းနဲ့ဆိုရင် EDA ရဲ့ Facebook page လေးကို like and follow လေးလုပ်ခဲ့ဖို့မမေ့ပါနဲ့နော် Bye bye